ကိုပိုင်ကလေးလေးတဲ့ကျွန်တော်တို့ရဲ့နှုတ်ဆက်ချိန်တွေဟာတကယ်ရောက်လာခဲ့ပါပြီ။အဲ့ဒီနေ့ကအကိုဟာခရီးတစ်ခုကနေပြန်လာတဲ့ပုံပဲ။ပြီးတော့ကျွန်တော်အတွက်တစ်ခုခုဝင်လာတဲ့ပုံပါပဲ။မုတ်လာပြီးမယ်တော့ကလေးလို့အကိုကဖုံးဆက်တော့ကျွန်တော်ကမယူချင်တဲ့အကြောင်းအကိုခရီးသွားနေတယ်လို့တင်ထားတဲ့ post out ကမုတ်ဝင်လာဖို့မှားနေတဲ့တခြားအကိုအသီးမိတ်ဆွေတွေကိုပေးတဲ့အကြောင်းဒါမှမဟုတ်အကိုရဲ့အမျိုးသမီးလေးရှိတဲ့မြို့ကိုပို့ပေးတဲ့အကြောင်းတွေပြောခဲ့ပါတယ်ပြီးတော့ကျွန်တော်ဟာအဲ့ဒီနေရာထုံးစံအတိုင်းစီကဲမှာအလုပ်တွေရှုံနေခဲ့တယ်ပေါ့ဖြတ်ခနဲ့အပြင်ကိုလှမ်းကြည့်မိတဲ့အချိန်မှာပဲစီကဲအပြင်မှာရပ်ထားတဲ့ကျွန်တော်ဆိုင်ကလက်ကင်မှာအိတ်တစ်ခုကိုချိတ်ထားပြီးလှည့်ထွက်သွားတဲ့အကိုကျော်ပြီကိုမြင်ရတယ်အကိုဟာအရင်လိုတစွတ်ထိုးတွေလုံးနေတတုံးပါပဲလားအဲ့ဒီညကမိုးတွေရွာနေတယ်နေမြုပ်လေးရဲ့လမ်းတွေပေါ်မှာလူသွားလူလာမရှိသလောက်ပါပဲစီကံကအပြင်မှာည9နာရီခွဲနေပြီကျွန်တော်ကတငယ်ချင်းတယောက်နဲ့ဖုန်းပြောရင်းဆိုင်ကယ်ကိုအနည်းဆုံးနှုတ်နဲ့မောင်းနေခဲ့တယ်။အကိုကားကကျွန်တော်ဆိုင်ကယ်နဲ့ခလန်းလန်းမှပါလာတာကျွန်တော်မသိခဲ့ဘူးလေ။ကျွန်တော်တို့လမ်းထိပ်ရအောင်မှကားကကျွန်တော်ကိုကြောတက်သွားတာ။အော်အကိုကားပဲလို့ကျွန်တော်ကတွေးလိုက်မိုံပါပဲ။အဲရောက်မှအကိုစီဖုံးဆက်ပြီးကျွန်တော်ရန်တွေ့ပါလေ။မုတ်ပေးတာကိုတက်တွဲပြီး Facebook မှာတင်မယ်ပေါ့။အဲ့လိုမှမလုပ်ရရင်ခိုးချောင်ခိုးဝက်လာပေးတဲ့မုတ်ကိုမစားနိုင်ဘူးဘာညာပေါ့။အကိုကရှိနေတယ်ခုနကဘာလို့ဆိုင်ကယ်ကိုဖြည်းဖြည်းလေးမောင်းနေတာလဲကိုကမိုးတွေမောင်းနေတော့မင်းတယောက်တည်းကြောက်မှဆိုလို့နောက်ကနေလိုက်ပေးနေတာကို့မှာမင်းကိုမကြော်မိအောင်ကောက်မနှဲမောင်းခဲ့ရတယ်တဲ့အကိုကလည်းပြောချင်ရပြောကျွန်တော်ပြောတာဟုတ်ကြနည်းနည်းမှလက်မခံကျွန်တော်စိတ်ဆူဆူနဲ့ထပ်မေးတော့မှသူတိသွားရင်တဝင်းတူနေမှာပေါ့ကလေးရဲ့တဲ့ကျွန်တော်ဖုန်းကိုချပစ်လိုက်တယ်လောက်ဆိုကျွန်တော်သိပါပြီအကိုအတွက်ကျွန်တော်ယက်တီမှုကိုကျွန်တော်သိလိုက်ပါပြီတိတ်မကြပါဘူးအကိုစီကမက်ဆေ့တစောင်ဝင်လာတယ်ကိုကမင်းအတွက်အဲ့လောက်တောင်အပိုတက်တက်ဖြစ်နေလားစိတ်မကောင်းဖြစ်မိတယ်ဒီတစ်ခါနောက်ဆုံးပါပဲနှုတ်ဆက်တယ် Goodbye ပါကလေးလေးတဲ့အကိုနောက်ဆုံးပို့ခဲ့တဲ့စာတူလေးပေါ့ကျွန်တော်ကလည်းအကိုရဲ့ရွေးချယ်မှုမှာဘယ်တော့မှကျွန်တော်မပါခဲ့ပါဘူးပေါ့။တိမ်ငယ်မိပါတယ်ပေါ့။အကိုပြောသလိုကုပိုင်ပါအကိုရဲ့။ဒါဟာကျွန်တော်တို့ရဲ့စက်သိန်းလက်လာလေးပါပဲ။နောက်ဘယ်တော့မှအကိုနဲ့ဆက်သွယ်ဖြစ်မှာမဟုတ်တော့ပါဘူး။ကျွန်တော်ကအကို black list ထဲမှာနာနာချင်းချင်းရီမောနေတတ်တဲ့အမျိုးသမီးငယ်လေးတယောက်ပေါ့လမ်းတွေ့ရင်တော့မခေါ်မပြောဖြစ်ကြတော့မဲ့အစိမ့်တသက်လူသားနှစ်ယောက်ပေါ့ကို့အကြောင်းရေးတဲ့စာရီရဲ့အဆုံးသက်ရောက်လာပြီပေါ့ကျွန်တော်ရေးတဲ့ကြပြာရီကဇက်ကောင်အကိုဆိုတဲ့လူတယောက်ဟာမိုးရေရွာတဲ့ညမှာပဲကျွန်တော်ဘဝတွေကအရှင်လက်လက်ထွက်သွားပြန်တယ်ပေါ့လေဟိုးရေလိုနာကျင်နေတဲ့မင်းကိုထပ်နာကျင်အောင်လုပ်ဖို့မရည်ရွယ်ပါဘူးကိုတောင်းပန်ပါတယ်လို့ပါတို့ဒီဘဝမှာဘလို့မှမဖြစ်နိုင်လို့နောက်ဘဝကြငငယ်လေးကလေးကအတူတူရှိကျင်တယ်လို့ပါတို့ငိုယိုပြီးပြောခဲ့တာတွေအခုတော့ပုံမြင်လေးလို့ပြီးဆုံးသွားပြီပေါ့ပုံမြင်လေးလို့ပဲလေအခုတလောအကိုခဏခဏနေမကောင်းဖြစ်တယ်သိလားအရင်ကညဘက်တွေစောစောအိပ်ပျော်တတ်တဲ့အကိုကအခုရပိုင်းအိတ်မပြောတာလေးလည်းများပြီနေမကောင်းဖြစ်တိုင်းလဲမင်းကိုပဲတတိရတာကိုလင်းရဲ့ကြပြလို့ဂဲစုတာလေးကအစမင်းကိုပဲပြောပြချင်တာလေအခုတော့ကျွန်တော်တို့ကြားမှာပြောစရာတွေလည်းမရှိတော့ပါဘူးဒါပေမဲ့တချို့ရေဇက်တွေကိုကျွန်တော်မလွမ်းဘူးအကိုလည်းတခြားမျိုးသမီးလေးတယောက်ရဲ့ရင်ခွင်ထဲကနေကျွန်တော်ကိုလာမလွမ်းပါနဲ့မင်းကိုအချစ်ဆုံးပါပဲကလေးလို့ပြောပြီးတခြားတယောက်ရဲ့လက်ကိုလမ်းမတွဲပါနဲ့လူတိုင်းမှာရေးချယ်ခွင့်ရှိပါတယ်ဂ
ချစ်ချင်းမေတ္တာကိုမရွေးချယ်တော့လဲဘာရေးလဲရှင်သန်ရမယ့်လမ်းတစ်လျှောက်မှာကျွန်တော်တို့စွန့်လွတ်ရမယ့်အရာတွေရှိတယ်လို့ကျွန်တော်တို့မဖြစ်မနေစုပ်ကိုင်ထားရမယ့်အရာတွေလည်းရှိတာပဲအကိုရွေးချယ်မှုဟာကျွန်တော်မဟုတ်ခဲ့ဘူးပေါ့ဒီလောက်ပါပဲတိတ်လည်းထူးထူးခြားခြားမခံစားရပါဘူးကျွန်တော်ကဆုံးရှုံးမှုတွေနဲ့နေသားကြပြီးသားပဲလေပြောနေကြစကားကိုပြောရရင်အကိုလျှောက်တဲ့လမ်းသာပါစေအကိုနန်းတဲ့ပန်းပုံမွေးပါစေကိုပိုင်ပါအကိုရေပေါ့ကျွန်တော်နေမကောင်းဘူးအကိုဒါပေမဲ့ကျွန်တော်ကိုပူနေတာမျိုးမဟုတ်ဘူးခန္ဓာကိုယ်မှာနာကျင်ကြိုက်ခဲနေတဲ့တဏှာမှလည်းမရှိဘူးဒါပေမဲ့ကျွန်တော်ဒီကနေ့မကောင်းဘူးအကိုအခုကျွန်တော်နဲ့မရင်းနှီးတဲ့မြို့လေးတစ်မြို့မှာကျွန်တော်ရောက်နေတာအဲ့ဒီအခန်းလေးထဲမှာကျွန်တော်တယောက်တည်းလေတီဗီကိုပိတ်လိုက်ရင်ဟောဒီအခန်းလေးထဲမှာကျွန်တော်တယောက်တည်းဖြစ်သွားတော့မှာဆိုတဲ့ကိုစစ်ငင်ရဲ့စာသားကိုပြေးတည်ရတယ်ဟုတ်သားပဲအခန့်လေးတဲ့တိတ်ဆိတ်ခြောက်ကပ်မနေဘူးတီဗီကိုဖွင့်ရမှာတီဗီကိုဖွင့်လိုက်ပြီမဲ့ကျွန်တော်ဖွင့်လိုက်တဲ့တီဗီ channel ကလာနေတာတရေကပဲကျွန်တော်တရေကြောက်တတ်တာအကိုသိတယ်မဟုတ်လားကျွန်တော်တယောက်တည်းကြောက်ရွံ့နေရတဲ့ညတွေမှာအကိုစီဖုံးကုန်ခဲ့ဘူးတာပဲလေပြီးတော့လေတွေတိုက်မိုးတွေတဲပြီးမိပြက်တဲ့ညတွေမှာဆိုအကိုလည်းကျွန်တော်ကြောက်နေမှာပဲဆိုပြီးစာလေးတွေအမြဲပို့နေကြပဲကလေးအိပ်ပျော်နေလားဒါမှမဟုတ်ကြောက်နေလားအနှွေးတွေရောဝတ်ထားလားကိုကစိတ်ပူနေတာဆိုပြီးလေအဲ့ဒါတွေထားပါလေကျွန်တော်အမှတ်မရတဲ့နာတွေအမှတ်ရနေပြီပြန်ပြီကျွန်တော်တီဗီကိုပြန်ပိတ်တယ်ဘာလို့နေရမလဲစဉ်းစားလိုက်တော့ကျွန်တော်တငယ်ချင်းလေးကကျွန်တော်ပြင်းနေမှာဆိုလို့ကျွန်တော်ဖုန်းနဲ့ဇလန်းတွေအများကြီးထည့်ပေးသွားတာပဲပြီးတော့စာအုပ်တွေသူကျွန်တော်ကိုစာအုပ်တွေလည်းဝယ်ပေးထားခဲ့တယ်လေကျွန်တော်စာအုပ်ဖတ်နေရင်ကောင်းမယ်ကျူးရဲ့ချစ်ချင်းရဲ့အနုပညာနဲ့အခြားဝိတုတို့များစာအုပ်ကိုဖတ်ရင်ဖြစ်ကနေတတိယလိုက်တာက luggage အပုံးထဲက secret ဘူးပဲဟုတ်တယ်ကျွန်တော်ဆက်လိုက်တော့ရင်စာအုပ်ဖတ်မယ်ပထမတလိပ်တောက်ပြီးစစ်လိပ်ပြခွက်တွေပြစ်ထည့်ထားလိုက်တယ်။နောက်တလိပ်ကိုမိထက်ညီရယ်။ဖျားရယ်။ကျွန်တော်ရဲ့မိချစ်ကဂတ်စမရှိတော့ဘူး။ကျွန်တော်ပြပြတလဲကုနာကပြစ်ထားတဲ့စစ်လိပ်တို့လေးရနေ။နောက်တလိပ်ကိုမိညိလိုက်တယ်။ဒီလိုနဲ့ထိုင်တောက်နေလိုက်တာ။စီဂရက်6လိပ်တထိုင်နဲ့ကုန်သွားတယ်။အခန်းထဲမှာလည်းမိခိုးတွေကြီးပဲ။ကျွန်တော်ပရင်ပေါက်ကိုထဖွင့်တယ်။ပြီးတော့အပြင်ဘက်ကိုအတိတ်ပဲမငေးနေမိတယ်။ကျွန်တော်တငယ်ချင်းလေးကဗိုက်စာရင်အောက်ထပ်မှာစဉ်းစားလိုက်တော့လို့မှားထားခဲ့ပြီမဲ့ကျွန်တော်ဘာမှမစားဖြစ်ခဲ့ဘူးရေခဲတက်တာတွေကနေမော်ရီတပူးယူတော့တယ်ပြီးတော့အိပ်ပျော်ဖို့စူးစားတယ်ကျွန်တော်တငယ်ချင်းလေးကရုံစင်တော့ကျွန်တော်ကိုလာခေါ်တယ်ကျွန်တော်တို့ရုပ်ရှင်ကြည့်ကြတယ်အခုအပြောများနေတဲ့မိရုပ်ရှင်ကပဲကျွန်တော်မှအဲ့ဒီကကြည်ပြီးရည်လိုက်ရတာအကူရဲ့ဟာတာကကြည်ရင်တော့အဲ့လောက်ရည်ရမှာမဟုတ်ဘူးကျွန်တော်အရန်တွေသဘောကျပြီးရည်နေတာကိုကျွန်တော်တငယ်ချင်းမလေးရတော့ကြောင်ငေးကြည့်နေခဲ့သေးတယ်ဘာပဲဖြစ်ဖြစ်အဲ့ဒီစကားလေးကိုကျွန်တော်တကယ်သဘောကျတဲ့အကူရုပ်ရှင်မကြည့်ဖြစ်တာ10နှစ်လောက်ရှိပြီဆိုတဲ့အကူကတော့ကျွန်တော်ပြောတာကိုယုံချင်မှယုံမှာပေါ့လေပြီးတော့ဒီနေ့ပျော်လားလို့တယောက်ယောက်ကမေးလာရင်လေကျွန်တော်ခေါင်းကိုဆက်ကနေညှိပြတတ်တယ်ပြအကိုပြောချင်အောင်ဆောင်ရတာပင်မတဲ့အကြောင်းလို့နောက်ကြုံမှပဲအခုကိုပြောပြရအောင်မယ်အခုလောလောဆယ်တော့ကျွန်တော်ဖျားနေတယ်အကိုချောင်းတွေဆိုးတော့လဲကျွန်တော်တငယ်ချင်းလေးကဆက်လိတ်တွေတောက်တာကိုဆိုးမှာပေါ့ပတနာဘူးတဲ့ကျွန်တော်လည်းရည်ပဲရည်နေလိုက်တာပါပဲတယောက်ယောက်ရဲ့အဆူမခရရအောင်ကြာပြီမဟုတ်လားကျွန်တော်ကိုစိတ်ပူနေတဲ့မျက်ဝန်းလေးတွေနဲ့ကျွန်တော်စူပူမဲ့တစုံတယောက်ကိုအပီးအပိုင်ဆုံးရှုံးခဲ့လိုက်ရပြီလေကျွန်တော်မပြောပါဘူးအကိုရဲ့ချစ်ချင်းမေတ္တာနဲ့ပတ်သက်လာရင်ကျွန်တော်ဟာအမြဲချိန်စာတည်နေတဲ့သူတယောက်ပါပဲကို့အနာမှာရှိနေတော့ကချစ်ချင်းမေတ္တာကိုမလိုချင်တွန်းပယ်ခဲ့ပြီးမှ
တကယ်လဲအဝေးထွက်သွားရောဆွဲယူသိမ်းပွေထားခြင်းမိတာမျိုးပေါ့ကျွန်တော်ဟာကိုယ်စိတ်အမှန်ကိုဘယ်တော့မှမမြင်နိုင်ခဲ့ပါဘူးကျွန်တော်လက်လွတ်ဆုံးရှုံးခဲ့ရတဲ့မေတ္တာတရားတွေလည်းများနေပါပြီကျွန်တော်ချိန်စာတင်နေခဲ့တယ်ပဲဆိုပါတော့ချစ်ချင်းမေတ္တာကိုတန်ဖိုးမထားခဲ့လို့ပြန်တန်ခတ်ခံရတဲ့ပုံပါပဲကျွန်တော်တငယ်ချင်းလေးကပြောတယ်လူတွေကမင်းတယောက်တည်းကိုဘိုဟိုပြုတ်ပြီးရှင်သန်နေကြတာမဟုတ်ဘူးတဲ့သူတို့လည်းသူတို့ဘဝနဲ့သူတို့အချိန်ကြာလာရင်အသားကျသွားမှာပေါ့တဲ့အဲ့ဒါကိုကျွန်တော်လက်ခံပါတယ်အကိုဒါပေမဲ့တစ်ခါတလေကြတော့ကျွန်တော်အတိတ်မေ့သွားခြင်းတယ်ချက်တဲ့ဟိုင်ဂျန်ဇလန်းကိုကြည့်ပြီးအဲ့ဒီဇလန်းတွေရလို့ဘဝရဲ့တစိမ့်တစ်ပိုင်းကိုမမမီတော့ရင်ကောင်းမယ်လို့တွေးမိတယ်ကျွန်တော်မနာကျင်ကျင်တော့ဘူးအကိုရဲ့အခုတလောကျွန်တော်စိတ်ဟာခဏခဏဖျားနာနေတာပဲအပြင်မှာနှင်းတွေကျနေပြီကျွန်တော်မျက်ဝန်းတွေကလည်းအမြဲဆူဆွနေတယ်ဒီလိုနဲ့မနှက်ပြန်ရောက်ရင်ကျွန်တော်အကိုကိုမေ့သွားရင်ကောင်းမယ်